အမဘာလို့မောနေရလဲကိုရီမောမယ်ဆိုသူကလာမောနေဝါတရုတ်ကြီးတကယ်ဟုတ်ဘူးဆိုတဲ့လူကလည်းကောင်းတယ်ကတဲ့လူကလည်းကောင်းတယ်ဘယ်ကောင်းလားတို့လားကတဲ့မလုံးနဲ့ဘာလို့ဒါပေမဲ့အောင်ချစ်ရာမင်းမြန်မာသားနဲ့ဘိုးသားမင်းဘာကြိုက်လဲပြောအာကျွန်တော်ဘိုးပဲကြိုက်တာဟုတ်လားမြန်မာကြိုက်တာပေါ့တကယ်လားကျွန်တော်မြန်မာသားစစ်စစ်အာမြန်မာသားကြိုက်တယ်အမမင်းဘေးတိတ်တယ်ဗါလည်းမြောက်တော့မြန်မာမို့တကယ်လေးစားခမရမြန်မာသားကြိုက်တာဟိုမြောက်တဲ့ဘွဲတွေမျက်ရည်တွေမျက်ခွက်ကြည့်မင်းနဲ့ငါနဲ့ဖိုဘက်ကနေဝေးဝေးနေလေမြန်မာသားကြိုက်ကိုမကြိုက်တော့စတူဒီယိုဘက်ကနေမယ်တခါလေးပြောမနော်ကျွန်တော်လာမရှုပ်နဲ့ဟယ်လိုကျွန်တော်လာမရှုပ်နဲ့ကျွန်တော်မြန်မာအော်ဂျစ်စတာမျူးဇစ်ကိုအင်ပတာမှာချစ်မြင်နိုးတယ်မြန်မာဆိုင်ရာကျွန်တော်ရဲ့အသက်ပဲဟုတ်လားဆိုင်ထဲမှာကျွန်တော်အမေမွေးတာကျွန်တော်ဟာကျွန်တော်အဖေကဝင်းဆွဲတယ်အော်ပါဘယ်မှာဒါဒီဝင်ထွက်ကြတော့အဖေပဲရှိတယ်ဒီချုပ်ရိုးချုပ်ခမရမြန်မာသံကိုကြိုက်တာဟဲ့လေကျွန်တော်တို့ကဒီခစ်မှာလူငယ်ခစ်နော်မြေမကြွကြကျွန်တော်တို့မြန်မာသံမကြိုက်ဘူးခစ်ပဲကြိုက်တယ်ဗျာဆိုတဲ့သချင်းတော့မခစ်ဟိုသချင်းပဲကြိုက်တယ်စာမောင်လေးစာမောင်လေးအားရပါရစာဘာဖေးဘာပြနာတို့ဟုတ်ပါစာဘူးပဲဟုတ်ပါနာတခါလေးတခါလေးပြောမယ်နော်တချင်းထဲမှာတော့ကျွန်တော်မြန်မာသားတချင်းလေးတွေပဲကြိုက်တယ်ပဲချင်းတယ်ဘညာဆိုတာဘယ်တော့ကောင်းလဲအာကြိုက်တဲ့ချင်းဆိုမင်းဆိုတဲ့မြန်မာသားကိုတို့ကနောက်ကစတီဒီယိုနဲ့လိုက်ဆိုတေးကြလားတေးကြတယ်အာဟိုတချင်းဘယ်တော့ကောင်းလဲပဲဆိုအာကျွန်တော်တချင်းမိုးကူဆဝိုင်းအောက်ကခောင်းမှုတို့ချိန်ချင်းပြူဝါစုံအတန်မှုသိင်းကိုမိတယ်တို့နဲ့ရောက်တူခဲ့တယ်ကြိုက်သီးရောဘညာဆန်တော်ရှင်စီရင်မာတို့တနေ့တကားစုတောင်းနေလွန်ဆွေးခြင်းဝင်သပြီးတော့ကြည်မရသေးခင်ဗျာပါတဘောပေါက်တယ်နော်မြန်မာတန်းစင်းအဲ့လိုကောင်းတာတောင်းချင်းရပြင်းစရာကြီးပါအဲ့တော့အဲ့ကျွန်တော်ဟိုမလုံတန်းနေပြီသူကရောဗာလက်ချိုင်တဲ့ညာတဲ့ဟန်ကိုဒီမှာတို့ညာညာဟန်ညာဟန်ကိုတို့ကတောကော်လီနဲ့ထည့်လိုက်ဗညာဟန်တောကော်လီနဲ့ထည့်ထည့်ဘယ်လိုထည့်ဖိလဲလို့မစမိုးကိုဆဲဝဲအောက်ကောင်တန်းပြုတ်ကောင်းမောYeah, baby. Come here, banya. How yoga on a table like that, yeah. Come here, banya. How yoga on a table like that. Yoga on a table like that. Yoga on a table like that.ခင်ဗျားတို့မကြသေးရရင်မှကွယ်လွန်သွားတယ်အခုတို့နေသိနေကိုသိကြလားလေသိကြပေါ့ခွာတည်တယ်အဲကျောင်းကိုရောက်ရင်ကျောင်းကိုမမေ့ဘူးအရက်ဆိုင်ရောက်ရင်အကျွေးတွေပေးဖို့ဟာဟဲ့ကအဲ့ဒါတွေကိုခင်ဗျားတို့သိလားလို့သိကြအဲ့လားဘာဖန်ပြပြီးတကယ်ငါဘွားပြအောင်ယူအားရတယ်မူသားရှင်တွေပြုခဏလေးနဲ့အမုန်းတဘဝပေးသူရဲ့အဲ့ယောက်ျားတကသေအဲ့ထောက်ထားမညာပဲဖောက်ပြလာမြေစိတ်တရဘူးစိတ်စိတ်တရဘူးစိတ်ရဲ့စိတ်မှာတရင်ကြည့်တဲ့အစိမ်းရောင်အဲ့မင်းသမီးအဲ့မောင်မမစိတ်ရဲ့အဲ့ကိုသိန်းနာမှာဗျာအဲ့ကိုသိန်းနာမှာလို့အဲ့သိန်းနာကိုမင်းဘာလုပ်လဲပြောအဲ့ကိုသိန်းနာကိုဘာလုပ်ချင်လဲပြောလဲခမရဲ့ကိုသိန်းနာရဲ့မမစိမ်းအေးတချင်းနာမယ့်မမစိမ်းအေးစိတ်တရဘူးစိမ်းဗျာစိတ်တရဘူးစိမ်းရမမစိမ်းကိုဒီဘက်ခင်းနဲ့ဂေါ်လီထဲလိုက်ဟာအေးတော့ဂေါ်လီနဲ့အခုမှတော့ဂေါ်လီနဲ့ဟာတော့ဂေါ်လီတော့ဂေါ်လီနဲ့လေမမမမမစိမ်းကိုဂေါ်လီမထည့်ပါနဲ့ကွာဘာဖြစ်လဲအေးမမစိမ်းယောဂဖြစ်သွားမှာဗောမမစိမ်းကိုဒုတိယတော့ဂေါ်လီနဲ့နှိမ့်လိုက်တော့ဂေါ်လီနဲ့နှိမ့်တယ်ဥရှူကိုကျော်တော့မှာဘလို့နှိမ့်လိုက်ဟာကိုကျော်တော့မှာဂေါ်လီနဲ့နှိမ့်နေဟာအဲ့ဂေါ်လီဘယ်မှာနှိမ့်လိုက်ဟဲ့အဲ့နာမလေးလေးတော့ဂေါ်လီနဲ့ဆွဲလိုက်မယ်တော့ဂေါ်လီတော့ဂေါ်လီအဲအီထုံမေးနေတာသူလက်ပတ်ကိုပန်းလေးပြငါပတ်ကိုရှက်အောင်စောဘူးသားရဲ့ရှက်ခါမယ်အမုန်းတရားလေးပေးသူတော့ယောက်ျားတစ်ခါအသက်ထောက်ထားမညာပဲဖောက်ပြားကပဲစိတ်တရူစိမ့်နေမမစိမ့်ရဲ့ oh yeah oh လေးလို့ပါဟေးဒီ oh လေးလို့ပါဟေးမမစိမ့် oh လေးလို့ပါဟေးဒီ oh လေးလို့မမစိမ့် oh လေးလို့ပါဟေး oh လေးလို့ပါဟေးမမစိမ့်ပျူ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 မသားမအဲ့ဒါဘာဟုတ်လားမမစိမ့်ကို DJ ပို့လိုက်တယ်ပြားကတ်သွားပြီဟာအဟဲ့အမနားတယ်လို့သနားတယ်ဒါမှအဲ့ဒါမှခင်ဗျားမြန်မာသားတွေကိုခစ်တယ်ရပါတယ်ဆရာကျွန်တော်လေဟင်းသရထွန်းရဲ့စာဥလေဟင်းသရထွန်းစာစာဥလေ What's that? What?
ยิ่งกันสิลูลาชิลิตานาดาไม่ยอมได้จับีมาด้วยจับีเอ๊ะตะเรียอะไรดังสาวเย่ตะเงยยิ้มสุดสุดยิ้ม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 ยิ้
sao bà bia bia mô gong lia bia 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 โดมาว่ามาเช็มจาดเลยเว้ยอ่าฮะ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 เมเมเลียบี้เนี่ยพี่อ่าฮะโดปี้ตัวพี่ล่ะอ๋อเค้าไม่รู้อ่ะอ่าฉันก็ขี่ได้เลยอุ๊ยเนี่ยนี่สิอ๋อเค้าไม่รู้ล่ะเสียเนี่ยมองเมมาหมู่บาชื่อเลยเปล่าล่ะใจดาสุเมมาดีดีมาโตกามหาราชใต้เนี่ยเยรือมอง 1 2 3 go ตีริดมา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 เยรีบ่าวชิดตองเลยดอกเยกันบ่าวชิดตองเลยดอกตะเกรีบ่าวชิดตองเลยดอกลูกแก่ดาลูกแก่ดาบูไรมาตูชีดาบูไรมาตูอเมยดาลูกยิเปเนเมตีริดมาตีริดมาโตกะมหายาดาตีริดชิดตองเลยดอกเยกันบ่าวชิดตองเลยดอกอมายายดาอยู่รบูชาเสรีบ่าวชิดตองเลยดอกมาเยกันบ่าวชิดตองเลยดอกเยกันบ่าวชิดตองเลยดอกตะบะนาพ้องอ่ะชิดตองเลยจอกลูกแก่ดาลูกแก่ดา